lehdy přejde mění. Erudy a naši mumnikani, jedině lidná nesejde mu a tohle je tu zamění. PPTV ကထုတ်လွှင့်တဲ့စက်ပီးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရပြင်တော်လိုက်တို့တစ်ချက်တအားဖုန်းလို့ကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘီအန်ရဲ့အတွက်တွေကခင်ဝေးပြီးကိုစိနှစ်ပါးလုံးုံအီချင်ကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထိန်ရာအောင်ပါ။ပထမဆုံးတင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရ49ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရရဲ့49ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးကိုဒီကနေ့မနက်10နာရီမှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးကိုယာယီသမ္မတတူဝါလက်ရှိလာပြည်ထောင်စုဝန်ကြီးချုပ်မန်ဝဲခိုင်တန်းတို့အပါအဝင်ပြည်ထောင်စုဝန်ကြီးတွေနဲ့ဒုဝန်ကြီးတွေတက်ရောက်ခဲ့ကြပါတယ်။အစည်းအဝေးမှာယာယီသမ္မတတူဝါလက်ရှိလာကအမျိုးသားညီညွတ်ရေးအစိုးရအဖွဲ့တနှစ်ပြည့်တဲ့နေ့မှာအစည်းအခမ်းတင်ပြမှာတွေအကြမ်းဖက်စစ်တပ်ရဲ့အာဏာသိမ်းမှုကြောင့်လူမှုဒုက္ခ၊စီးပွားရေးပျက်စီးတဲ့ဒုက္ခ၊ကျောင်းသားကျောင်းသူများ၊ကလေးများရဲ့ပညာရေးအနာဂတ်ပျောက်ဆုံးမှုများဖြစ်ပေါ်ခံစားနေပြီးပြတ်သုံးနိုင်ငံသို့ဦးတည်နေပြီဖြစ်တဲ့ဆိုတာတွေခေတ်ဆက်ဆက်စစ်တပ်ရဲ့ဒဂုကောင်းဆန်အာဏာမှမောမှုကြောင့်ပြည်ထောင်စုမြန်မာနိုင်ငံရဲ့ကန့်ချက်မှားဟာဆင်းရဲတွေနဲ့တထက်နှစ်လာပြီးကမ္ဘာလယ်မှာမျက်နှာပြက်နေကြရတာတွေအခုຫນွေဦးတော်လိုင်းဟာဒီလိုအခြေအနေမျိုးကပြန်လဲဥမော်လာပြီးကမ္ဘာလယ်မှာမြန်မာလူဂုံတိတ်ခါရှိလာဖို့ရာမလွဲမသွေလှုပ်ဆောင်ခဲ့ကြရတဲ့တော်လိုင်းရေဖြစ်တယ်ဆိုတာတွေကိုပြောကြားခဲ့ပါတယ်
ဒါအပြင်တော်လိုင်းရေးအရှင်ဟုံမြင်လာတဲ့အချိန်မှာကြောင်မျိုးမျိုးကြောင့်ပြည်သူကိုနှိမ့်ဆက်ညှဉ်းပန်းနေတဲ့စစ်တပ်မှပါဝင်နေတဲ့စစ်မှုထမ်းတွေနဲ့ရဲမှုထမ်းတွေအလုံးအမှန်တရားကိုသိရှိပြီးတော့ဖြစ်တဲ့အားရစွာနိုင်ငံတည်ဆောက်ရေးအတွက် PDF တွေထံအမြန်ပူးပေါင်းဖို့ထပ်မံဖိတ်ခေါ်လိုတယ်ဆိုပြီးတော့ပြောကြားခဲ့ပါတယ်ပြည်ထောင်စုဝန်ကြီးချုပ်မန်ဝေခိုင်တန်းကလည်းအမျိုးသားညီညွတ်ရေးအစိုးရအနေနဲ့နေမြေစုမှုထားနိုင်တဲ့ဒေသတွေအတွက်အုပ်ချုပ်ရေးပိုင်းဆိုင်ရာပူးပေါင်းဆောင်ရွက်မှုကိစ္စတွေမှာတဖြည်းဖြည်းနဲ့မြေပြင်နဲ့ပုံမှုအခြေအဆက်တွေရရှိလာပြီးတော့ဝန်ကြီးဌာနအချင်းချင်းပူးပေါင်းဆောင်ရွက်နိုင်မှုတွေတိုးတက်လာတာတွေ့ရလို့အားရကြည်နပ်မိတယ်။တစ်ဖက်ကလည်းအမျိုးသားညီညွတ်ရေးအစိုးရအနေနဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ကဏ္ဍလိုက်တွေ့ဆုံဆွေးနွေးပြီးတော့အတူပူးပေါင်းဆောင်ရွက်ကြမယ့်ကိစ္စတွေကူညီပံ့ပိုးနိုင်မယ့်ကိစ္စတွေတိုင်ပင်ဆွေးနွေးခြင်းကိုအယုံဆိုင်ပြီးတော့စီမံဆောင်ရွက်နေတယ်။ဒီရက်ပိုင်းမှာပြည်သူရင်ဝင်ခွလုံလာကြသူတက်မတော်သား CDN ရဲ CDN တွေများပြားလာတာကိုလည်းတွေ့ရပါတယ်။ဒီကိစ္စဟာအကြမ်းဖက်စစ်ကောင်စီအတွက်အတော်ပူပန်ကောင်းခဲနေရတဲ့ကိစ္စတစ်ခုဖြစ်တယ်ဆိုတာအလုံးသိရှိပြီးသားဖြစ်မှာပါ။ဒါကြောင့်ဒီကိစ္စနဲ့ပတ်သက်ပြီးသတင်းမှားတွေအမျိုးမျိုးနဲ့ခေလုံလာသူတွေကိုပြည်သူတွေရဲ့စိတ်ထဲမယုံတင်ကဖြစ်အားဝါရဖြန့်ချီရာတွေဖြစ်လုံနိုင်တယ်ဆိုတာလည်းသတိထားမှာဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီအနေနဲ့ပြည်သူရင်ဝင်ခေလုံလာသူတွေနဲ့ဓမ္မဖတ်တော်သားတွေကြောင့်မှအမျိုးမျိုးတန်တရားဖြစ်အောင်လုပ်ပြီးတော့ပြည်သူရင်ဝင်လုပ်ငန်းစဉ်မအောင်မြင်အောင်ဆောင်ရွက်ဖို့ကြိုးစားမှာဖြစ်ပါတယ်။တစ်ဖက်ကလည်းရောနှော့ပြီးတော့သဘောထားမမှန်သူတွေပါဝင်လာနိုင်တာမို့ဒါကိုလည်းသတိလက်လုံမဖြစ်ရပါဘူး။ဒါကြောင့်ပြည်သူ့ရင်ဝင်ခလုံးလာသူများကိစ္စကိုစီမံဆောင်ရွက်ကြသူတွေအနေနဲ့တတိကြီးကြီးထားပြီးတော့စီမံဆောင်ရွက်ကြဖို့တိုက်တွန်းလိုတယ်လို့ပြောကြပါဗျ။အစည်းအဝေးမှာတရားရေးဝန်ကြီးဌာနက1983ခုနှစ်ဇဂရမြအနက်အဓိပ္ပာယ်ဖွင့်ဆိုရေးဥပဒေပြင်ဆင်ခြင်းကိုတင်ပြတာ။ PRD ရဲ့ဦးနေဖုံးလက NUG တစ်နှစ်ပြည့်ပြည်တွင်းပြည်ပမီဒီယာတွေနဲ့ချိတ်ဆက်ဆောင်ရွက်မဲ့အစီအစဉ်တွေကိုတင်ပြတာတွေပြုလုပ်ခဲ့ပါဗျ။အဲ့ဒီနောက်မှာတော့ပြည်ထောင်စုဝန်ကြီးချုပ်ကတင်ပြတာတွေကိုပြန်လည်ရှင်းလင်းဆွေးနွေးခဲ့ပြီးယာယီသမရကညီကုံချုပ်အမှားစကားပြောကြားကအစည်းအဝေးကိုရုပ်သိမ်းခဲ့ပါတယ်။ဆလတ်တင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရကတရုတ်အစိုးရနဲ့လက်တွဲပြီးဆွေမျိုးပေါက်ဖော်ဆက်ဆံရေးပုံစံသစ်ထူထောင်ဖို့အသင့်ရှိနေတယ်လို့နိုင်ငံသားကြီးဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရကတရုတ်အစိုးရနဲ့လက်တွဲပြီးထိခိုက်ရွေ့ရင်းလာတဲ့ဆက်ဆံရေးကိုဆွေမျိုးပေါက်ဖို့ဆက်ဆံရေးပုံစံသစ်တရက်ထူထောင်ပြီးတော့ရှေ့ဆက်သွားဖို့အသင့်ရှိနေတယ်လို့နိုင်ငံသားရေးဝန်ကြီးဌာနကဒီကနေ့ရက်စွဲနဲ့ထုတ်ပြန်ကြေညာလိုက်ပါတယ်။ဆေးဥစုကိုယ်စားလှယ်ဝဏ္ဏမောင်လွင်ရဲ့တရုတ်ပြည်ခီးစဉ်အပေါ်ကြေညာချက်မှာအခုလိုမျိုးထည့်သွင်းဖော်ပြလိုက်တာပါ။ချစ်ကြည်ရင်းနေတဲ့အင်းနီနာချင်းဆက်ဆံရေးနဲ့ပြည်သူအချင်းချင်းဆက်ဆံရေးတည်ထက်နိုင်စေရေးအတွက်မြန်မာပြည်သူတွေရဲ့ဆန္ဒကိုအလေးထားဖို့နဲ့မြန်မာပြည်သူတို့ရဲ့အတန်ကိုနားဆွင့်ပေးဖို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့မျှော်လင့်တယ်လို့ဆိုထားသလိုအမျိုးသားညီညွတ်ရေးအစိုးရကတရုတ်အစိုးရနဲ့လက်တွဲပြီးထိခိုက်ရွရွလာတဲ့ဆက်ဆံရေးအားဆွေမျိုးပေါက်ဖော်ဆက်ဆံရေးပုံစံသစ်တရက်ထူထောင်ခြင်းနဲ့ရှေ့ဆက်သွားဖို့အသင့်ရှိနေတယ်လို့ဖော်ပြထားပါတယ်တရုတ်နိုင်ငံသားဝင်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်မှာလည်းအင်းနီချင်းတန်တမန်ဆက်ဆံရေးမှာမြန်မာကိုအရေးပါတဲ့နေရာကနေအမြဲအလေးထားစဉ်းစားတယ်လို့ဆိုထားတယ်လို့တရုတ်မြန်မာဘုံအကျိုးစီးပွားအနာဂတ်ပန်းနိုင်ကိုအကောင့်ထည့်ဖို့ဆောင်ရွက်နိုင်ဖို့အမြဲတစေအသင့်ရှိနေတယ်လို့ဖော်ပြထားဘူးတယ်လို့ဆိုထားပါတယ်အမျိုးသားညီညွတ်ရေးအစိုးရကအဲ့ဒီသဘောတူညီချက်တွေပေါ်မမိတ်မတုံယုံကြည်စဲဖြစ်ပြီးတပိုင်းနှစ်ထဲမှာလည်း NUG အစိုးရအနေနဲ့မြန်မာစစ်တပ်ရဲ့အကြံပရန်းနီနဲ့အာဏာပိုင်ဆိုးရဲ့ကျိုးပန်းနေမှုတွေအတွက်ဆရာဇဝမှုများကျူးလွန်မှုတွေနိုင်ငံအနှံ့ပြည်သူလူထုတရက်လုံးအပေါ်ရန်သူတပွဲတပ်ဖြတ်ချေမှုန်းနေမှုတွေကိုလည်းမျက်ခြေမပြတ်ထောက်ပြပြောဆိုနေတယ်လို့ဆိုပါတယ်လူမျိုးတို့တပ်ဖြတ်မှုတွေနဲ့နာမည်ဆိုးနဲ့ကြော်ကြတဲ့အကြံဘက်စစ်တပ်နဲ့ညီတို့သောလက်တွဲဆောင်ရွက်မှုကိုမဆိုတရုတ်ပြည်အစိုးရရဲ့ဂုံတရင်ကိုပုံမထိခိုက်စေုံသာတတ်နိုင်ပါတယ်ဆိုပြီးတော့လည်းဖော်ပြထားပါတယ်အမျိုးသားညီညွတ်ရေးအစိုးရကတရုတ်မြန်မာကြားဆွေမျိုးပေါက်ဖော်ဆက်ဆံရေးချစ်ချည်ရင်းနှီးမှုကိုအလေးအမြတ်တံမိုးထားလက်ခံပြီးလေးနက်တဲ့ချစ်ချည်ရေးကိုအကြမ်းဖက်စစ်တပ်ရဲ့မစင်မချင်းအကြမ်းဖက်လုပ်ရတဲ့ကြောင့်မြန်မာအင်းနီချင်းနိုင်ငံတွေကပါထိခိုက်ခံပေးဆက်ရတာဝမ်းနည်းဖို့ကောင်းတယ်ဆိုပြီးတော့လဲထုတ်ပြန်ချက်မှာဖော်ပြထားတာကိုတွေ့ရပါတယ်ခုတင်ဆက်ပေးမှာကတော့အမေရိကန်ရဲ့ထောက်ပံ့ငွေကိုအမျိုးသားညီညွတ်ရေးအစိုးရအနေနဲ့တာဝန်ယူမှုတာဝန်ခံမှုရှိရှိသုံးစွဲသွားမယ်လို့လူ့အခွင့်အရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးပြောကြားလိုက်တဲ့သတင်းမှာအမေရိကန်နိုင်ငံရဲ့ထောက်ပံ့ငွေနဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့တာဝန်ယူမှုတာဝန်ခံမှုရှိရှိသုံးစွဲသွားမယ်လို့လူ့အခွင့်အရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောလိုက်ပါတယ်အမေရိကန်လွှတ်တော်ကအတည်ပြုပြီးသမ္မတဘိုင်ဒန်လက်မှတ်ရေးထိုးထားတဲ့2022ခုနှစ်အမေရိကန်ဘဏ္ဍာရေးအသုံးစရိတ်မှာ
NUG ကိုကူညီမဲ့အပိုင်းနဲ့ပတ်သက်လို့အမေရိကန်အစိုးရအစ်မင်းအရာရှိတွေနဲ့တွေ့ဆုံဆွေးနွေးဖို့ NUG ကိုယ်စားလှယ်အဖွဲ့ Washington DC ကိုရောက်ရှိနေစဉ်မှာ VOA ရဲ့မေးမြန်းမှုကိုဖြေကြားခဲ့တာဖြစ်ပါတယ်ကာကွယ်ရေးနဲ့ပတ်သက်ပြီးလက်နက်သုံးဆွဲမှုအပိုင်းမှာဘလောက်သုံးဆွဲသလဲဆိုတာကိုပြောလို့ရပေမဲ့ဘလောက်သုံးဆွဲသလဲဆိုတာကတော့စီးရေးအရာနဲ့လုံခြုံရေးအရာပြောလို့မရသေးကြောင်းထောက်ပံ့ငွေနဲ့ပတ်သက်ပြီးတာဝန်ယူမှုတာဝန်ခံမှုရှိရှိဆောင်ရွက်ရမှာဖြစ်ပြီးတော့တည်တည်တည်ထိုက်တာတွေကိုချပြသွားမှာဖြစ်ကြောင်းဝန်ကြီးကပြောပါတယ်။ American အစိုးရရဲ့အသုံးစရဘတ်ဂျက်မှာ NUG ကိုထည့်သွင်းဖော်ပြခြင်းအပြင်နိုင်ငံတကာမှာ NUG ရဲ့တရားဝင်မှုရရှိရေးကို American အစိုးရကအသိအမှတ်ပြုတာဖြစ်ပြီးနေဇက်ဒေတာကလူသားချင်းစာနာထောက်ထောင်မှုအကူအညီတွေလိုအပ်နေသူတွေစီကိုလည်းတိုက်ရိုက်ရောက်နိုင်အောင်ဖွဲ့မှုပေးရရောက်တယ်လို့လည်းဥအောင်မျိုးမင်းကဆက်လက်ပြောကြားထားပါတယ်။အခုတင်ဆက်ပေးမှာကတော့ကြားကာလအခြေခံပညာသင်ကြားရေးအသိပညာပေးလမ်းညွှန်စာအုပ်ကိုပညာရေးဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းမှာကြာကာလနေအခြေပြုပြည်သူအခြေပြုအခြေခံပညာသင်ကြားရေးအသိပေးလမ်းညွှန်စာအုပ်ကိုမြို့သားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကနေပြီးတော့ဒီကနေ့မှထုတ်ပြန်လိုက်ပါတယ်။လမ်းညွှန်စာအုပ်မှာနေအခြေပြုပြည်သူအခြေပြုပညာသင်ယူခြင်းဆိုတာဘာလဲ၊ရည်ရွယ်ချက်ကဘာလဲ၊ဘယ်သူတွေပါဝင်ဆောင်ရွက်ရမလဲ၊ဘလို့နည်းလမ်းပုံစံတွေနဲ့သင်ယူနိုင်မလဲ၊အစရှိတဲ့အကြောင်းအရာတွေကိုနေပယ်အလိုက်ကျွမ်းကျင်ပညာရှင်ပေါင်းများစွာကစနစ်တကျရေးသားပြုစုပေးထားတာဖြစ်ပါတယ်။ကြာကာလအခြေခံပညာသင်ကြားရေးအသိပညာပေးလမ်းညွှန်စာအုပ်ကိုအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနရဲ့ Facebook page ထဲဝင်ရောက်ပြီးတော့ download ရယူနိုင်ပါတယ်။ကိုယ်တိုင်လည်းအသုံးပြုနိုင်တယ်လို့ပြည်သူအချင်းချင်းကြားမှာလည်းမျှဝေဖို့အတွက်ပြောကြားထားတာကိုတွေ့ရပါတယ်။ခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကဆင့်အနာရှင်အမြင့်ပြည့်ချေမှုရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးတော့မှာပါ။စကိုင်းတိုင်းရင်းမပင်ခရိုင်နယ်ကရင်းမပင်အရှိချမ်းနဲ့ဆလင်းကြီးမြောက်ချမ်းတို့ပူးပေါင်းထားတဲ့ရွာပေါင်းစုံတပိတ်စစ်ကြောင်းကဒီကနေ့မနက်မှာဆင့်အနာရှင်စန့်ကျင်ရေး390ရဲမြောက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြပြည်သူတွေကတောင်နှမ်းမြေပြန်အတူချီတက်ဖက်စစ်ဝါရအမြင့်ပြည့်ဆိုတဲ့စာသားတွေကင်ဆွဲပြီးတော့ချီတက်လှည့်လည်ဆန္ဒပြခဲ့တာပါ။တဝက်ခရိုင်လောင်းလုံးမြို့နယ်အတွင်းမှာလောင်းလုံးမြို့နယ်ဆိုင်ရာအခြေခံပညာကျောင်းသားများတမကရဲ့ CDN ကျောင်းသားတွေ CDN ဆရာတွေနဲ့လူငယ်တွေစုပေါင်းပြီးစစ်ကြွပညာရေးအလိုမရှိကြောင်းဆန္ဒပြချေတက်ပွဲကိုဒီကနေ့မနက်မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြပြည်သူတွေကစစ်ကြွပညာရေးအလိုမရှိစစ်ကြွပညာရေးဖြိုဖျက်ကြပြည်သူသခင်ပညာရေးတည်ထောင်ကြဆိုတဲ့စာသံတွေကင်ဆောင်ပြီးတော့ချီတက်ခဲ့တာပါ။စကိုင်းတိုင်းကလင်းမြို့ကကလင်းမြို့ပင်မတပိတ်စစ်ကြောင်းကလည်းဆင့်အနာရှင်စန့်ချီချင်းမုံကြီး422ရဲ့မြောက်ဖြစ်နေချီတက်ဆန္ဒပြခဲ့ပါတယ်။ဆန္ဒပြပြည်သူတွေကအပျော်တကြံဒုညင်းဆန်တော်လန်တကြံပြည်သူအတန်းဆိုတဲ့စကားတွေကင်ဆွဲပြီးတော့ချီတက်လှည့်လည်ခဲ့တာပါ။ကချင်ပြည်နယ်ဖားကတ်မြို့မှာအကြမ်းဖက်ဆင့်အနာရှင်ချင်းမုံကြီးနဲ့ KIEPDF NUG ထောက်ခံပွဲကိုဒီကနေ့မနက်မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြပြည်သူတွေက KIAPDF တိုက်ပွဲတိုင်းမှာနိုင်ပါစေလို့ဆုတောင်းပေးခဲ့ကြပြီးနှွေဦးတော်လိုင်းရဲ့အရေးတော်ပေါ်အောင်ကိုအောင်ရမယ်ဆိုတဲ့ကြွေးကြော်သံတွေဟစ်ကြွေးပြီးတော့ဆန္ဒပြလှည့်လည်ခဲ့တာပါဒါကတော့ဧပြီလ5ရက်နေ့ဆန္ဒရှင်အမြင့်ပြည့်ချင်းမွေလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းသာပါစေကြောင်း PPTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလာရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားနေထိုင်ခင်အားဆိုရင်ပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာသောတိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမຫນွေဦးလေးပြပါပထမဆုံးအနေနဲ့ကော်တူးလေအုပ်ချုပ်နယ်မြေတွင်မတ်လ၁လအတွင်းစစ်ကောင်စီပူးပေါင်းတပ်ဖွဲ့နှင့် KNL ပူးပေါင်းတပ်ဖွဲ့ကြားတိုက်ပွဲပေါင်း910ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖက်မှ429ဦးသေဆုံးက KNL ဖက်မှ22ဦးကြာဆုံးတဲ့သတင်းတင်ဆက်မှာပါ။ကရင်မြို့သားအစည်းအရုံးကော်တူးလေအုပ်ချုပ်နယ်မြေအတွင်း၌နေမြေကျွတ်ကျော်ဝင်ရောက်လာသောအကြမ်းဖက်စစ်ကောင်စီတပ်လက်ပါစီ PGF ပူးပေါင်းတပ်ဖွဲ့နှင့် KNL KNDO ပူးပေါင်းတပ်ဖွဲ့ကြား2022ခုနှစ်မတ်လ၁လအတွင်းတိုက်ပွဲပေါင်း910ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ် BGF ဘက်မှ429ဦးသေဆုံးက260ဦးဒဏ်ရာရရှိကြောင်း KNU ဗဟိုကသတင်းထုတ်ပြန်ပါတယ်။အဆိုပါတိုက်ပွဲများအတွင်းစစ်ကောင်စီ၏ကား35စီးကိုဖျက်ဆီးနိုင်ခဲ့ကြောင်း KNL KNDO ဘက်မှ22ဦးကြာဆုံးခဲ့ပြီး35ဦးဒဏ်ရာရရှိကြောင်းသိရှိရပါတယ်။
စစ်ကောင်စီတပ်နှင့်လက်ပါစီပီဂျီအက်ဖ်တပ်များသည့်အများပြည်သူနေထိုင်ရာခြေရွာများအတွင်းသို့လက်နက်ကြီးလက်နက်ငယ်များရန်တမ်းပစ်ခတ်မှုကြောင့်ပြင်မဲ့ပြည်သူ23ဦးသေဆုံးခဲ့ပြီး32ဦးဒဏ်ရာရရှိခဲ့ပါသည်စစ်ကောင်စီသည်တမဟာ3ညောင်4ပင်ခရိုင်တမဟာ5ဖပုံမှုတရခရိုင်တမဟာ6ဒူပလာယာခရိုင်များသို့လေယာဉ်ဖြင့်ရှစ်ကြိမ်ထောင်လန်းခဲ့ပြီးဖုံးကျဲတိုက်ခိုက်မှုကြောင့် ပြည်သူလူထုဤနေအိမ်အဆောက်အဦအများအပြားပျက်စီးဆုံးရှုံးခဲ့ရပြီးပြည်သူတသိန်းကျော်နေရွှန့်ခွာထွက်ပြေးနေရကြောင်းကရင်မျိုးသားအစည်းအရုံးကထုတ်ပြန်ထားပါတယ်။ဆက်လက်ပြီးမြစ်ကြီးနားရဲစခန်းတွင်ဘုံပြစ်လောင်ချဖြင့်အထူးခံရပြီးတိုက်ပွဲဖြစ်တဲ့သတင်းတင်ဆက်ပါမယ်။ ချင်းပြည်နယ်မြစ်ကြီးနားမြို့နယ်အမှတ်2ရဲစခန်းကိုယမန်နေ့ညပိုင်းတွင်ဘုံပြစ်လောင်ချဖြင့်အထူးခံရပြီးအပြန့်အလှန်ပစ်ခတ်မှုဖြစ်ပြီးတိုက်ပွဲဖြစ်ပွားကြောင်းမြစ်ကြီးနားမြို့အခြေစိုက်ဒေသ3လမ်းရေးအဖွဲ့ထံမှသိရှိရပါသည်။ဧပြီလ၄ရက်နေ့ည7:20မိနစ်အချိန်တွင်မြစ်ကြီးနားမြို့နယ်အမှတ်2ရဲစခန်ကိုပစ်ခတ်မှုဖြစ်ပွားခြင်းဖြစ်ပြီးရဲစခန်းကအရေးပေါ်အုံအောက်တံများဖြင့်စစ်
ရှင်းမပင်ဗန်ဖွေးရွာရှိ စစ်ကောင်စီတပ်နှင့်ပြူစောထီးများကို PDF များဝင်ရောက်တိုက်ခိုက်ရာ စစ်ကောင်စီဘက်မှ 4 ဦးသေဆုံးနိုင်ပြီး စစ်ကူလာသောစကားနှစီကိုကြားဖြတ်မိုင်းဆွဲခဲ့တဲ့သတင်းဆက်လက်တင်ဆက်ပါမယ်။ စကိုင်းတိုင်းရမပင်မြို့နယ်ဗန်ဘွေရွာမှအခြေရွာတွင်ဝင်းရောက်စခန်းချတပ်ဆွဲထားသောအကြံဖက်စစ်ကောင်စီတပ်နှင့်ပြူစောထီးပူးပေါင်းတပ်ဖွဲ့ကို PDF ကျောင်းလုံးကြီးနှင့်မဟာမိတ်တပ်ဖွဲ့များကယနေ့ဧပြီလ9ရက်နနက်အစောပိုင်းတွင်ဝင်းရောက်တိုက်ခိုက်ရာစစ်ကောင်စီဘက်မှ 4 ဦးခန့်သေဆုံးနိုင်ကြောင်းသိရှိရပါသည်။အဆိုပါဗန်ဘွေကျေးရွာတွင်စစ်ကောင်စီတပ်ဖွဲ့များနှင့် ပြူစောထီးများပူးပေါင်းအင်အားမှတရားခန့်ရှိကြောင်းယနေ့နနက်၄နာရီခန့်ဝင်ရောက်တိုက်ခိုက်ရာတွင် 4 ဦးခန့်သေဆုံးနိုင်ကြောင်းတိုက်ပွဲတွင် PDF 2ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးပြန်လည်ဆုတ်ခွာခဲ့ကြောင်းကနီ PDF ကျောင်းလုံးကြီးတပ်ဖွဲ့ကသတင်းထုတ်ပြန်ထားတာပါ။ရင်းနောက်ဗန်ဘွေရွာမှသို့စစ်ကူသွားသောခွေးကားနှစီကိုနနက် 10 နာရီခန့်အချိန်တွင်ချိုမိုင်မိုင်ရင်းမာပင်ကနီမဟာမိတ်တပ်ပေါင်းစုမိုင်းခွဲတိုက်ခိုက်ခဲ့ကြောင်း အတိအခိုက်အကြအဆုံးမသိရှိရသေးကြောင်းသတင်းထုတ်ပြန်ပါတယ်။နောက်ဆုံးအနေနဲ့မြို့သားညီညွတ်ရေးအစိုးရပြည်ထောင်ရေးနယ်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက 2022ခုဧပြီလ9ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်သတင်းချဲ့လက်တွေကိုတင်ဆက်ပေးသွားမှာပါ။ အနာသိန်းအကြံဖက်စစ်အုပ်စုဤပြည်သူလူထုအပေါ်အကြံဖက်ဖိနှိပ်ဖန်စီတိုက်ခိုက်တပြက်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်သန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူ့ခန့်စစ် People Defensive War ကိုဆွံ့နွှဲလျက်ရှိပါတယ်။သတင်းအချက်အလက်များအရလေးရက်လေးလ92နှစ်နှစ်နေတွင်စစ်ကောင်စီတပ်ဖွဲ့ဝင် 53 ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ 26 ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။ စစ်အာဏာရှင်စနစ်မြန်မာပြည်ပေါ်မှာအပြေးတိုင်ချုပ်ငြိမ်းရေးနဲ့ Federal Democracy တည်ဆောက်ရေးအတွက်ငြိမ်းချမ်းစွာဆန္ဒပြသည့်လူထုတပိတ်တပ်ပွဲများကပြည်내နဲ့တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာယခုတွေ့ရတဲ့သတင်းအချက်အလက်များထက်ပိုရွေ့ဖြစ်ပွားနိုင်ပါတယ်ရှင်။ စဖူးဖြာတာစခန်းခေါ်ထထောင်းဖရာလံပါ PVTV ကိုဖလမှုထောင်းဖြာတာခေါ်လက်နှွေးအထောင်းထထောင်းဖရာလံပါစပလန့်လောစဖူးခမလန်တဲ့ကူကဒေဆိုင်စပလန့်အဝီထားလက်ပုံနော်မွဲဝေဖလစဖူးလွန်တာအူအောင်းရာကောင်းမနဆတာအဖုနော်တေတိတ်နာဖာဒုခေါ်ခဝိရာအခုကျွန်ဖူတာမုံလကဘာတိအမုံနင်းရလကဘာထိုက်တန်ကစပလန့်ဖလစဖူးအဖုအဒုံ ခအယူတာမဟုဒုပလာယာခလန့်တောအနိုင်အူလာတန်နေချီလီတောင်းလနေနော်တေဆဒောက်ကဲထောင်ဝေအခုကျွန်းအောင်းရကောင်းမနဆတာအဖုခမန်ယာတန်ယာရေချီရေတင်ကန်းညီနောင်တောအထိုင်နော်လက်တကောင်းဖန်အူတေတိတ်နာဖာဒုခခဝိရာအခုကျွန်းအယောက်ချီနေနေဖူတာမုလကနော်ပါတိခွိုင်ဝေကို
အမုန်နင်းကတေအခွာလကတန်ကနောင်းဘားထိုက်ဘားဆိုင်ဘူးဒုပလာယာခလန်ခေါ်ထထောင်းထဝေစပလန်နောင်းစီလောခဒေတဲ့နာဖာဒူအခေါင်းနင်းချီထလန်အခုကျုံထင်းမှုထတကောင်းအူအယောက်ချင်းတွင်နေဖူတမုန်လကတာမန်ဘာလောင်မာဝေကွန်အယောက်လီချင်းလီနေအခွာလကအယောက်လီချီဒေအယောက်တန်ချီတန်နေအမုန်လကဘာထူဘားထိုက်အဝေကွန်မနီအော်ဂိတ်တမ်ပလဒေကာလခုဂါကွန်ခွိုက်ဒီအဝိဒါစီလောအန်ယာကမနစတာအဖုတဲ့ထန့်ချုကရောက်လာအလောင်ခိုင်နော KNU ဒူပလာယာခလန့်ဒေကူတလိုက်လေကေကောဖီလောင်းထာတတိုင်အဝိအခုကျုံအန်ယာကမနစတာအဖုအဖွန်လာမကလုတ်ကခေါန်ဖူစာဒီအောဘလာဆလောင်အယိုလဟီတေဆိုင်ခွိုက်တာကလုတ်တဲ့နော်လောကထာဝေစီလောအခါယူဆိုင်ဘူကူတလိုက်လွန်တာ KNU တာအဖုဒီအန်ယာကစတာအဖုအကလာနော်စတာကေထောင်ဝေကကလနော်လောစပလအနိုင်နိနော်မွေဝေမနီစပုံအဖောင်းခုခောမာနမနာယာဆိုဝမှုယူအတာဩဆလောင်းထထွန်ထောင်းမွေဝေမိန်အွန်လိုင်းဆိုဝင်းညထွန်ဥလကတောက်တေးရဲ့အခုကလန်ခုချိလကပါဝေစပလန်မနီစပုံအဖောင်းခုမာနမနာယာဆိုဝမှုယူအတာဩချာဆလောင်းပါဝေဆလောင်းနော် 45 right day yellow school ခော 45 right and the say center for international human right say center တဲ့နော်လာတန်နင်ချီရဲ့တောင်းလနေနော်ထထွန်ထားဝစ်စီလောဆလောင်းအယူလမ်းမီလိုက်လျရခွေချီတန့်ပါဝင့်ပါချိုင်းသာတိတ်ခွာအာနာတေမနေစပွန်အဖောင်းခုမာနုမာနာရဆဝမှုအနိုင်အကွာဒါဘအတောင်းတဲ့အိုဝေကွန်အတာအောအခုကလန်တဲ့ရဲဟူချီလကအဖန်နော်တခုကျုံမင်းအွန်လိုင်းနေ့ကလကတခုကျုံဆိုးဝင်ဒေပေါကားဒါပေါထိုက်ခုကလန်တခုတူမြတ်ထုံဦးတီပါဝေစီလောမနှင်းတဲ့နော် 45 ရလော်ထားတီတီချာချာဆိုင်ဘူးနှင်းထုံချိခွေနေရခိုင်ခေါကနော့တာယာဆုကမှုတီတိုင်းဒီကချင်ခေါကနော့တဲ့နုံဒီမနှင်းစပုံအဖောင်းခုမနောက်မနာယာဆုကမှုဒီတာယာဆုကမှုလကနှင်းထုံချိခုနေတီနှင်းထုံချိနေနေခတာဦးရခိုင်ခေါကနော့ခေါရိုဟင်ဂျာစဖူအဖောင်းခုအော်ဘာထိုင်တာမမာတီတီမနှင်းစပုံအဖောင်းခုမနောမနယာဆုကမှုတီအတာဩချတဲ့လောလောဝိဒါစီလောဆလောင်းဖန်အိုပယောင်တာ UN စပီးပိုင်ကောင်စီ UN ထိခေါအလွဲတီဟိုင်ခွန်အဖုအဒွန်ဖီကုတ်ဖီညောင်းအနိုင်နင်ချီခိုခအော်နော်တီဒါဘဝေစီလောစပလတ်အနိုင်တန်နောမွေဝေတေအောင်းရာကမနဆတအဖုစတောက်အကျွံယူကုတလိုက်လွန်တာခော့တကော့ဖူချာလလနွေထွန်ထလန့်ဘာဂါဟီစပလတ်ဖဆပူအဖုအဒုံ KNU တမဟုလွန်တာလက်ကူတလိုက်ကနောဖန်အိုအန်ယာကမနစတာအဖုဂက်တာဝေအခုကျုံလာအယုလဘိတ်လက်ထောင်စတာကက်ထောင်ဝေအခုကျုံတကောက်ဖန်ကိခေါင်ကြောင့်နှင်ထွန်ထလန့်မနေအကာလလာနှွေထွန်ထလန့်နော်ဘာဂါခီစတောက်ကျုံယုလွန်တာဖန်စမဘူမချန်အတာချလကနောလာတက်နေချီရဲတော်လနေခတာအိုလောဝေစီလောဒီအန်ယာကမနစတာအဖုအကျုံယူလွန်တာဖန်တကော့နင်ချီလက်ဖလုံးဂေခေါနင်ထုနေရခွေချီရဲ့ဖလုံးမနင်းအကာလလနွေထုနေရလက်ချီနွေကနော်ဘာကခီဒီစတာအကျုံယူကနော်နော်ဘောက်ကားတာဘောက်ထဆိုက်ဆန်ဂိတ်ဒီတောင်ခဖျာအိုတီလောင်ကလေအိုလေအိုဝေဝွန်ဓာခွန်ဘာဒီစကားစကေအိုနော်လောဝေဒါစီလောKNU တောင်မှခုလွန်တာဒုပလာယာခလန်အဖန်အော်ဝိတ်ကူတလိုက်တဲ့လေကေကောဖန်အော်ဝိတ်တာကောင်စီအလွယ်တဲ့ထန့်ချူကရောက်လာအလောင်းခိုင်းတော့ဒုပလာယာခလန်နဲလွယ်ပဒိုဆောလစ်စတန်တော့လာတနွေတောင်းလနေခါတာအူတာကောင်စီအစ်စ်တောင်းတိုက်စီလောထောင့်ခုတောက်ခုကလန်အော်အူတောက်စုထလာအကိုင်းအော်နော် KNU ဒုကူတလိုက်ကနော့ဖန်အွန်ယာကောင်မနဆတာအဖုအဖွန်လာမကလုတ်ကောက်ခေါင်ဖူးစတဲ့နော်ဒီရာခီအော်လာဆလောင်းထွန်ယိုဒီအော်တော်ဖန်ဖူးစတဲ့နွန်ဒီဆိုင်ထောင်းခွိုင်းလာကလုံနော်လော်ဝိလာစီလောစပလတ်အနိုင်လိတ်နော်မွဲဝိဘိုနိုင်းယိုတာစပကလန်ချတဲ့မလောင်မာကွန်မဆောင်ကအခုကျုံစခလူးတာတဲ့ယိုပထောင်းနီအေနော်လက်ခီအန်ယူခော့လော်ခလိုင်ဝန်ချပဒိုဆော်တော်နီလော်လောင်စပလန်အိုကီအထိုင်မလီဖန်တာထိချသစပကလန်ချတဲ့ဘိမလမသူကောင်တနုအမေစမအဝိအခုကျွန်းမပထခွိုင်းစခလူတယူနီအေနော
ဖလဆပ်ဖူအဖူအဒွန် KNU ခော်လော်ခလိုင်ဝန်ချာဒီမနီဆာအတာခမညာကန်လော်ထောင်းခော်ပတုစတော်နီနော်လာတနင်းချီရဲတောင်ခလော်ထာဝေဒါစီလောဖလဆပ်ဖူအဖူအဒွန်လော်ခော်တောက်ခလန့်အတွဲဖန်ဩတာကောင်စီဖောင်းလာမနှင်းမာဘူးထိခေါင်ကန်ချတဲ့မထန်ကရောက်ထိုင်ကောင်မချန်ခလန့်အခုကလန်တဲ့ထောက်ထားထားလိုက်တဲ့ဒါဘာဝေးစီလောတာကောင်စီခေါ်ဒေအသည်စမပကုတ်ထွန်ထားလောင်ကလဲတွေမပထောစခါလူတာလော့ကလအကုံဖီကောက်လွဲဖန်မပါအကောင် KNUOO တုတ်စုထားဝေးလိုက်စပလန့်လာနောင်းသည် KNU ခေါ်လက်ဒူနာကနောင်းသည်လော်ထားဝေးစီလောစပလန့်အနိုင်ရဲ့နောင်းမွေဝေမနီအောအောင်အကြတဲ့လုံးမဆိုင်ဆောက်ချတာကောင်စီချတဲ့နော်ဘေတနုတဲ့အောသူမဘာထိုင်မှဒုတ်ထိုင်ဝေလောနော်KNU ဒကုတလိုက်ခနောင်းခေါ်လောကန်ထားကုတလိုက်မြဝတီမြဝတီဝလီဖန်တာယိုအိုကီခွိုက်ကေကိုခုနောလီထိုင်ဘာခီနောလော်တီယထားစပလန့်မနီအိုအောင်အကြတဲ့ယိုဘာချက်လုံမဆိုင်ဆောက်ချမပထောက်သူလော်တီယလာနောင်းသည်ခုလွန်အားထိုင်တော့ဂိုင်တာကောင်စီတဲ့လပါတိတ်တိုင်ကယိုတနုအမဲမဘာထိုင်မချမ်းထိုင်နောဖလဆပ်ဖူးအဖုအဒွန် KNU ဒူပလာယာခလန်တုတ်ကူတလိုက်ကနောင်းခေါ်လာတန့်နေချီဟူတောင်းခလော်ကန်ထော်ထွန်ထားလိုက်ပလန့်စီလောတာကောင်စီခေါ်ကူတလိုက်မြဝတီဖန်တာဖာဒူလေမြဝတီဝလီဖန်တာဖာဒူခေါ်အိုကီစပဒောင်းဒေခမလန်ကွန်လာတာကောင်လွယ်အဖုအဒွန်းတဲ့ယို KNU တာမဟူလွန်တာတော်ထိုက်တီဝေအခုကျွန်လာတန့်နေချီနွေတောင်းခကူတလိုက်မြဝတီဖန်တာဖာဒူလမ်မြဝတီဝလီဖန်တာဖာဒူအိုလီထိုင်အိုဝေလိုက်ကလိုက်တိုက်တဲ့ဆက်ထလိုက်ချတဲ့ယူပထောက်ခွိုင်းနော်ထလိုက်နော် KNU ဒကုတလိုက်ကနော်ခေါ်ထထွန်ထားအဝေးစီလောခမလန်းတဲ့အောအောင်ကောင်ဆထောင်းဝေးဆထောင်းဖာမနင်းအကားစဖိုက်စမဘာလူအော်တဲ့နော်နာတိဝေအကျွန်တကောင်စီဟော့ခမလန်းတဲ့ဘာလူအော်နော်မနီဩကဒူတာတဲ့ကွန်ပတွန်ထားမနင်းကောင်ခမလန်းတဲ့ခော့နော်လော်မဘူမဆန်လာဒေဟတုကလျံတဆပကလန်ခလွေခါယူဘေခေအယူထထွန်ထားသူကုတလိုက်မြဝတီဖန်တာနော်လီထိုင်လာလက်ခီယိုအော်လောက်ကလခမလန်ချတဲ့နော်ချောင်းဟွန်လောထားစီလောထိခေါမြန်မာကဒေါ်လာခွေချီရဲတောင်မမန်ဘူမာချန်ကွန်၁၇တောက်ချာအကနေထွန်နော်ဒီမကူနီဝေနော်ဩစတေးရီးယားဟဒူချောလောလောစပလန်စီမူတန်နဲ့အထိုင်ယိုထိခေါမြန်မာကဒေါ်လာခွေချီရဲတောင်မမန်ဘူမာဆန်ဖီကွန်မြန်မာ၁၇တောက်ချာအကနေထွန်ယိုဒီမကူနီဝေနော်ထိခေါမြန်မာကဖီးစမဘူထောင်းလွေတိုက်အမဒက်စမီခော့ဩစတေးရီးယားဟဒူချောက်လော်ထာဆက်ခိုင်လခော့မန်နီကီထာဝေးစီလောထိခေါဩစတေးရီးယားခော့ထလန့်ခွိုင်လနွေခိုင်တော်လဲတော်ဖူးနော်လောင်စီဒီအန်ချတဲ့မအောအောင်အောင်ကောင်မမဖီဝေနော်လော်လောင်ဝေကွန်မာဝေယိုသူမထောက်ဖီဗီဆာနော်ထောက်ဖလောလော်လောင်ဝေဖဖလောစီလောစပိုးစဟုခေါဟကောင်ဟဒုခမနန်စီဒီအန်ချနန်စီဒီအမနီမာဘူထိခေါကောင်ချတန်ရလက်ချိဟိုကယိုမနီအမေဆလောင်းထောက်လောင်းခွိုင်လက်ကလောက်စပလန့်စပိုးစဟုခေါကောင်ဟဒုခမနန်ဆောင်းလောင်းဘန်စီဒီအန်ချ73ထောင်းတိုင်ထောင်းဟဒုလွန်ထောင်းခော့နန်စီဒီအမနီမာဘူထိခေါကောင်ချဟဒုထောတန်ရလက်ချိဟိုယိုခမ္ဘောကဟဒူမဝင်းခိုင်တန်းခော့မနီဆလောင်းထောက်ခွိုင်းလကလောက်ရနော်လာတက်နေချိခွီတန်းခါထထွန်ထားစပလန့်စီလောထောက်လောင်းခွိုင်းကလောက်တွေချတဲ့ယိုစီဒီအမ်မနေမဘူထိခေါန်ချတဲ့နော်လော်ချုံးစခိုင်းမဆောက်တဲ့ထောက်ခွိုင်းလကလောက်တဲ့ပထောင်းအမောင်းတဲ့မဖီထိုင်လောစီအောင်လုံတဲ့ယိုအငိတ်ထိုင်မဲ့ဝေစမချုံးမနုံတဲ့အဝေးအခုကြောင့်ထထွန်ထားစပလန့်တွေလော်ထားဝေးစီလောစပိုးစဟုခါကဟဒူချုပ်ခော့တိထလန့်ခွိုင်းလာအော်တိုဘာခါနော်နော်လွန်စီဒီအန်ချလက်ပုတ်ကုတ်ထောင်းကားတိုင်ကလွန်ထောင်းခခိုက်ခော့မနေမဘူးထိခေါင်ကန်ချတဲ့မနေဆလန့်ဝေအကောင်စပီးပိုင်မောသူကောင်ဒေးစမနန်လောဘသူအကောင်အော်ကီအထိုင်အွန်တိုင်ဖီဝေရနာလော်ထားဝေးစီလောမွဲလူတိုင်ထောင်းလက်နှွေအထောင်းစပလန့်ယူစီလောအမောဆုံခိုင်လာကူကဒေဆာ
အာဏာကိုလည်းစတင်တည်ထောင်နိုင်ခဲ့ပါပြီ။နေပြည်တော်ရန်ကုန်မန္တလေးအပါအဝင်တနင်္ဂနွေလုံးကမြို့ကြီးမြို့ငယ်တွေမှာလည်းမြို့ပြပျောက်ကြားစစ်ကိုထိထိရောက်ရောက်ဆောင်ရွက်နေကြပါပြီ။ခြုံကြည့်ရင်ပြည်သူခုခံတွန်းလှန်စစ်ရဲ့ကနဦးစစ်ဟာကျွန်တော်တို့ရဲ့စီရေးရည်မှန်းချက်များအတိုင်းအတာတစ်ခုအထိပေါင်မြောက်ရောက်ရှိခဲ့တယ်လို့ပြောနိုင်ပါတယ်။ဒီအဆင့်မှာကျွန်တော်တို့ရဲ့အဓိကအားနည်းချက်ကဘာဖြစ်မလဲ။အားလုံးသိတဲ့အတိုင်းစစ်လက်နဲ့ KMB ရောက်ဟာ PDF အတွက်အဓိကအားနည်းချက်ဖြစ်ပါတယ်။လက်နဲ့တတ်ဆင်မပေးရကောင်းလားဆိုပြီးအမျိုးသားညီညွတ်ရေးအစိုးရကိုပြစ်တင်ဝေဖန်ကြတာတွေလည်းနေ့စဉ်နဲ့အမျှသတိပြုမိပါတယ်။ဒီလိုစည်နာဒေါသနဲ့အားမလို့အားမရဖြစ်ကြဝေဖန်ထောက်ပြကြတာကိုလည်းကောင်းကောင်းလက်ခံနားလည်ပါတယ်ကျွန်တော်တို့အနေနဲ့စစ်လက်နဲ့ခရမ်းပစ္စည်းဝယ်ယူရေးထုတ်လုပ်ရေးအတွက်လိုအပ်တဲ့ဗန္ဒယာမုံငွေနောက်ပြီးလိုအပ်တဲ့ပစ္စည်းတွေရဖို့ချိတ်ဆက်ရှာဖွေရတာသေယူဖြန့်ဝေတက်ဆင်ရတာစသဖြင့်ဒီလုပ်ငန်းစဉ်ကြီးတစ်ခုလုံးဟာအခက်ခဲပေါင်းများစွာစိန်ခေါ်ချက်များစွာကိုရင်ဆိုင်ကြုံတွေ့ကြော်ဖြတ်ကြရပါတယ်အခုချိန်ထိကျွန်တော်တို့ဟာပြည်တွင်းပြည်ပကိုပြည်သူတွေကထောက်ပံ့လှူဒန်းတဲ့ဗန္နာရံပုံငွေကိုသာယင်တည်ပြီးတော့ပဲပြည်သူကာကွယ်ရေးတပ်မတော်ကိုတည်ထောင်နေရတာဖြစ်ပါတယ်။ဘယ်ပြည်ပနိုင်ငံကမှရုပ်ဝတ္ထုပစ္စည်းအကူအညီမျိုးပေးအပ်တာမရှိသေးပါဘူး။သို့သော PDF အတွက်လက်နက်ခရမ်းမီကြောင့်အနည်းဆုံးလိုအပ်ချက်ကိုမကြာခင်မှာဖြည့်ဆည်းနိုင်လိမ့်မယ်လို့တော့သတင်းကောင်းပါကြပါလေ။ဒီအချိန်မှာရန်သူဘက်ကကျင့်သုံးလာတဲ့ဗျူဟာအပြောင်းလဲအခင်းကျင်းကိုလည်းကျွန်တော်တို့သတိပြုကြဖို့လိုပါတယ်။စစ်မြေပြင်မှာ PDF နဲ့မဟာမိတ်များကြောင့်အဖက်ဖက်ကအထိနားလာတဲ့စစ်ကောင်စီဟာအစွမ်းကုန်အကြမ်းဖက်စစ်ဗျူဟာကိုကျင့်သုံးလာတာတွေ့ရပါမယ်။သူတို့ရဲ့ပြစ်မှတ်ကအရက်သားပြည်သူတွေကိုပါပဲ။ပြည်သူတွေကိုအကြမ်းဖက်နှိပ်စက်တပ်ဖြတ်တဲ့ဗျူဟာပဲဖြစ်ပါတယ်။ဒီရဲ့ကြက်ကတော့ပြည်သူတွေအနေနဲ့ PDF ကိုထောက်ခံမှုမပြုရဲဘူး PDF နဲ့ပြည်သူကိုအဆက်ဖြတ်ဖို့ပြည်သူကိုအကြောင်းတရားသွင်းပြီးသူတို့ကိုကျိုးနွံလာအောင်လုပ်ဖို့ဆိုတာထင်ရှားပါတယ်သူ့ရဲ့မြေပြင်တန်ရင်တပ်ဖွဲ့တွေလုံးဝလုံးမဖြစ်အကြဆုံးများလာတာကိုသဘောပေါက်တဲ့အကြမ်းဖက်စစ်အုပ်စုဟာလေကြောင်းနဲ့လက်လက်ကြီးကိုတွင်တွင်ကျဲကျဲသုံးလာတာတွေ့ရပါမယ်PDF တွေကိုသာမကအရက်သားပြည်သူတွေကြီးရွာတွေကိုပါလေချောင်းသုံးပြပြီးတိုက်ခိုက်တာရုတ်တရက်လေချောင်းကဝင်ရောက်စီးနှင်တာခက်စိတ်စိတ်လှုပ်လာတယ်။အကြမ်းဖက်စစ်အုပ်စုဟာသူတို့အသုံးပြနေကြဖြစ်တဲ့အကုံတအကုံမီးရှို့အကုံဖြက်စီးဆိုတဲ့မြေလံစနစ်ကိုတောက်လျှောက်ကျင့်သုံးနေတာကိုတွေ့ရပါမယ်။ရန်သူကအကြမ်းဖက်စစ်ဗျူဟာကိုအသုံးပြနေချိန်မှာ PDF များအနေနဲ့လည်းအရသာပြည်သူတွေရောကိုယ်အင်အားကိုပါထိခိုက်ဆုံးရှုံးမှုအနည်းဆုံးဖြစ်ဖို့သင့်လျော်တဲ့နီးပြူဟာများကိုပါညံပါပါနဲ့လက်လျောညီထွေကျင့်သုံးကြဖို့အရေးကြီးပါတယ်။တော်လန်ရေးတစ်ခုဟာနေချင်းညချင်းအောင်မြင်မှုစိတ်ကူးမရင်အပ်သလိုတော်လန်ရေးရေချင်းညော့မသွားဖို့တော်လန်ရေးဇံမျောမသွားဖို့အတွက်လည်းအထူးလုံလောက်စိုက်ထိုးရမှာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့ပြည်သူများကလည်းတော်လန်ရေးအတွက်တလက်မမှနောက်မဆုတ်ဘူးတွေးမအေးဘူးတွေးမကြောက်ဘူးတွေးမကွဲဘူးဆိုတဲ့ခိုင်မြဲတဲ့ဇွဲသတ္တိလုံးလာဝရိယနဲ့အတူနေ့စဉ်နဲ့အမျှတော်လန်ရေးခီးကိုရှစ်ဆက်ချီတက်နေကြမယ်လို့လည်းအပြည့်အဝယုံကြည်ပါတယ်အခု2022ခုနှစ်ဟာကျွန်တော်တို့ပြည်စုတော်လှန်ရေးအတွက်အဆုံးဖြတ်ကြအရေးပါတဲ့နှစ်ဖြစ်ပါတယ်ဗြိတိရှလက်အောက်ကနေလွတ်လပ်ရေးရချိန်ကစတွက်မယ်ဆိုရင်85နှစ်ကျော်ချိန်တွင်းမှာဆိုက်ဆိုက်မြိုက်မြိုက်ကြုံရရရှိလာတဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအခွင့်အရေးကောင်းကြီးလဲကျွန်တော်တို့သာဝိုင်းဝန်းကြိုးပမ်းရမယ်ဆိုရင်လက်တကမ်းမှာရှိနေပြီဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ပြည်စုကာကွယ်ရေးတမတော်သားများကိုပြည်သူများအနေနဲ့ပါကြောင်ကြိုက်မဖြုတ်စရန်စစ်အာဏာရှင်ဆန့်ကျင်ခုခံတွန်းလှန်စစ်ပွဲကိုအောင်ပွဲရတဲ့အထိဆက်လက်ဆင်နွှဲကြပါစို့လို့တိုက်တွန်းနှိုးဆော်လိုက်ပါတယ်
ပြည်သူရေးတော်ကိုအောင်ရမညကျွန်တော်တို့စီးနဲ့စီးနီးတဲ့တက္ကသိုလ်ရဲ့ပညာသင်ကြားရေးရက်ဆိုင်သွားတာတော့2020ခုနှစ်မတ်လနေပြီးရန်ကုန်မြို့မှာကိုဗစ် second wave first wave ပေါ့နော် first wave မှာအဲကျွန်တော် first wave လူနာစပြီးတွေ့ပြီးဆိုတာကျွန်တော်အဲ့မှာကျွန်တော်ညီမနိုင်ငံမှာ first wave တွေ့ပြီးလို့စပြီးဆိုရကြညာတဲ့မနေ့မှာပဲကကျွန်တော်တို့ကစီးနဲ့စီးနီးတဲ့တက္ကသိုလ်တွေရောတခြားဝိစာသီပန်တက္ကသိုလ်တွေရှိသမျှကွန်ပျူတာတက္ကသိုလ်တွေဒီပညာတက္ကသိုလ်တွေအကုန်လုံးပေါ့နော်ပညာသင်ကြားရေးကိုရက်ဆိုင်သွားတယ်ပေါ့ရက်ဆိုင်သွားပြီးကျွန်တော်ပေးတာယာယီပေးလိုက်တယ်ယာယီပြီးပြီးတော့ကျွန်တော်တို့အဲကိုဗစ်ကိုကျွန်တော်ကုကြတာပါ first wave မှာအဲကျွန်တော်တို့ကြောင်းပိတ်ထားတယ် second wave မှာလည်းကြောင်းနေပိတ်ထားတာပါနော်ပိတ်ထားပြီးတော့မှတော့ဒီတက်ဝေးမတိုင်ခင်ပေါ့2020ကုန်ငန်းကြီးမှာကကျွန်တော်တို့ပြန်ပြီးတော့မှတက်ဝေးလည်း second wave လည်းတော်တော်လေးကျသွားပြီဆိုပြီးကြောင်းပြန်ဖွင့်ဖို့အားယူနေတဲ့အချိန်မှာပဲ2021ခုနှစ် February လတည့်ရနေ့မှာဒါဒီအာနာရှင်ကနေပြီးတော့စစ်တပ်ကနေပြီးတော့မှအာနာရှင်ဆန်ဆန်နဲ့မတရားနော်တော်တရားပေါ့နော်သူတို့ပြီးတဲ့ reason တွေမဟုတ်တဲ့ reason တွေပြီးပြီးတော့နိုင်ငံတော်အာနာကိုမတရားရယူလိုက်တဲ့အတွက်ထပ်ထပ်ထပ်ပြီးတော့ဒါကျွန်တော်တို့ပညာသင်ကြားခွင့်ကိုဆုံးရှုံးနေတာအခုဆိုရင်တော့နှစ်နှစ်ပြီးပါရှိပါပြီဆိုတော့ဒီခုနကတော့ online ကလာမှာပေါ်ပေါ်လာတဲ့အဲမျိုးသားညီညွတ်ရေးအစိုးရကလည်းသူကကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ဝန်ကြီးဖြစ်တဲ့ဆရာကြီးဒေါက်တာဇော်ဝေဆိုးကလည်းသူကဘာလုပ်လိုက်လဲဆိုတော့သူကတက္ကသိုလ်တွေအားလုံးဒီပညာရေးရဲ့ဝန်တစ်ခုအောက်ထဲမှာရှိရမယ်ဆိုပြီးတော့အားလုံးစစ်တက္ကသိုလ်တွေနဲ့စီးနီးတဲ့တက္ကသိုလ်တွေအားလုံးကိုကျွန်တော်တို့ကပညာရေးဝန်ကြီးဌာနလက်အောက်ကိုပြန်လဲသွင်းပြီးတော့မှဒါကျွန်တော်တို့တက္ကသိုလ်တွေဒီပညာရေးဝန်ကြီးဌာနလက်အောက်မှာပဲရှိရမယ်ဆိုပြီးတော့စစ်မြေပညာဥစည်းဌာနလက်အောက်တွေကိုဝင်သွားပါတယ်ဗျာဝင်သွားပြီမလဲဒါကျွန်တော်စက်တာတစ်ခုအနေနဲ့စီးနေစီးနေတဲ့စက်တာတစ်ခုအနေနဲ့ကျွန်တော်ဒီကြလေးရှိနေတယ်အဲစစ်မြေပညာဥစည်းဌာနရဲ့အောက်ကိုတော့ရောက်သွားပြီအဲတခြားဟိုကဘောနော်တက္ကသိုလ်ဟိုကဘောကွန်ပျူတာတက္ကသိုလ်စုဖွဲ့ရှိတယ်ဝိစာသိပ္ပံတက္ကသိုလ်စုဖွဲ့ရှိတယ်ဤပညာတက္ကသိုလ်စုဖွဲ့ရှိတယ်အဲဒီမျိုးစုဖွဲ့လေးတွေနဲ့ဒါကျွန်တော်တို့ကလည်းစီးနေစီးနေတဲ့တက္ကသိုလ်စုဖွဲ့တစ်ခုအနေနဲ့အဲကျွန်တော်ရှိနေတယ်ရှိနေပြောအဲဒီစီးနေစီးနေတဲ့တက္ကသိုလ်တွေကနေတော့မှအဲဒီဂျာကာလာမှာပေါ်လာတဲ့ဂျာကာလာတက္ကသိုလ်ကောင်စီရနေပြီးတော့မှကျွန်တော်တို့ဒါစီးနေတဲ့တက္ကသိုလ်တွေအားလုံးရဲ့စီးနေနီးနေတက္ကသိုလ်တွေအားလုံးရဲ့အဲနိုင်ရကအနေနဲ့ဆောင်ရွက်ပေးပါဆိုပြီးတချို့ကျောင်းတွေလည်း DVD လို့ခေါ်ကြတယ်တချို့ကျောင်းတွေလည်းနိုင်ရကလို့ခေါ်ကြတယ်အဓိကတော့ကျွန်တော်တို့ပေါင်းဖောက်ချုပ်ပူစားဆောင်ရွက်ပေးရတဲ့ဟိုပါပေါ့အဲပုံကူတယောက်ဖြစ်နေတာပေါ့လေဖြစ်နေတဲ့အတွက်ကျွန်တော်တို့ကခုနပြောဒီနှစ်နှစ်နီးပါးလောက်နှစ်နာနေတဲ့ဟိုကခုနလိုမျိုးဒီကျောင်းသားကျောင်းသူတွေပေါ့နော်ကျွန်တော်တို့ရဲ့တာသမီတွေလို့ပါပဲအဲသူတို့ရဲ့ပညာသင်ကြားရေးခွင့်လန်းနေဆုံးဆုံးနေတဲ့အတွက်ဒါကျွန်တော်ပြန်ပြီးတော့မှအဲလုပ်ကြတော့မယ်ဆိုပြီးတော့ကျွန်တော်တို့ပြန်ပြီးတော့ဒါကျောင်းကောင်စီဖွဲ့စည်းတယ်ဖွဲ့စည်းပြီးတော့မှသူတို့က CDN လုပ်တဲ့ကောင်းမားရီနဲ့ကျွန်တော်ပြန်လဲဆက်သွယ်တယ်။ဒါပေမဲ့ရှေ့ပိုင်းမှာကျတော့ဗာလီဖြစ်လာလဲဆိုတော့ကျွန်တော်အနာတင်းပြီးတော့ပထမ6လောက်လောက်မှာတော့တို့ဒီအဲခုနပြောတဲ့ဒါပုံမှန်စာသင်နာတွေကိုတို့စိတ်မပါဘူးပေါ့နော်။တော်လိုင်းရေးကိုသူဦးစားပေးပြီးလုပ်ကြမယ်ဆိုပြီးတော့ပုံမှန်စာသင်နာတွေမလုပ်ဘူး။အဲကျွန်တော်တို့ဗာလီတင်ပေးရမလဲဆိုတော့တော်လိုင်းရေးနဲ့ပတ်သက်တဲ့စီးပညာတွေတင်ပေးပါ။တော်လိုင်းရေးနဲ့ပတ်သက်တဲ့ရေးဖို့စိတ်ကူတာအမှုပညာတွေတင်ပေးပါ။တော်လိုင်းရေးနဲ့ပတ်သက်တဲ့ medic training တွေတို့တင်ပေးပါဆိုပြီးအတောင်းဆိုတဲ့အတွက်ကျွန်တော်တို့ကပုံမှန်အဲခုနပြောတဲ့စီးပညာသင်ကြားရေးကိုခဏရန်နာထားပြီးတော့မှသူကဘာလို့ပါလဲဆိုတော့တော်လိုင်းနဲ့ပတ်သက်တဲ့ထိခိုက်တံရရေးဖို့စေကူတာမှုဟာတွေကျွန်တော်တို့ကတောက်လျှောက်ခုနပြောတဲ့ training တွေပေးကြတာပေါ့နော် training တွေပေးတယ်စင်ပွားသင်တန်းတွေလုပ်ကြတယ်ပေါ့ဗျာနော်အဲဒီမဲ့တော်လိုင်းကြီးကြာလာတယ်တော်လိုင်းကြီးကြာလာတဲ့အတွက်တော်လိုင်းကြီးဒီကွာကျွန်တော်တို့က2022ခုနှစ်ပြည်ပလာတည့်ရနေမှာဆိုရင်တစ်နှစ်ပြည်သွားတယ်တစ်နှစ်ပြည်သွားတော့ဟိုဘက်ကဒီပြီးတော့ဆက်ကဆာလည်းသူတို့တင်ထားတဲ့ကျောင်းတွေကိုမောင်မောက်ဖတ်ကျုပ်တွေနဲ့စားထိုးပြီးတော့ကျွန်တော်တို့မရှိတဲ့နေရာမှာကွန်ပျူတာတွေစားထိုးပြီးတော့ကျောင်းတွေပြန်ဖွင့်လက်ကိုသူတို့လုပ်ကြတယ်စာတွေပြန်တင်ကြတယ်ပေါ့အဲ့တော့ကျွန်တော်တို့ဘက်ကလည်းခုနလိုမျိုးပြောတာကျောင်းတွေကိုကျွန်တော်က CDN လုပ်ထားတဲ့ဆရာမတွေကျွန်တော်တို့စုစည်းတယ် CDN လုပ်ထားတဲ့ကျောင်းသားတွေကိုစုစည်းပြီးတော့မှအတန်းလိုက်ပေါ့နော်အကြီးဆုံးအတန်းအနေစပြီးတော့မှ final ပတ်ဒူးဆပ်လီအတန်းနေရာနေစပြီးတော့မှဒါကျွန်တော်တို့ပြန်ဖွင့်ပြီးတော့စာတွေပြန်တင်နေကြတယ်အမိုးဝဲရစ်ဖို့တွေလုပ်နေကြတာပေါ့နော်အဲ့တော့စာမိုးဝဲစစ်မယ်ဆိုတော့သူကကြောင်းချင်းတစ်ကြောင်းချင်းတစ်ကြောင်းချင်းစစ်နိုင်တဲ့ရင်းအားလည်းမရှိဘူးဆိုတော့ဒါကျွန်တော်တို့ကျမ်းမာရေးဝန်ကြီးဌာနနဲ့ပညာရေးဝန်ကြီးဌာနပူးပေါင်းပြီးတော့မှဝန်ကြီးဌာန level ကနေပြောမှဒါကျွန်တော်တို့အဲ final part 2
sabli dan ni sa bi lo sese bi me chaung ni ya lo kuna bi lo ko ye landing platform ni ko ba ko tin ja bi lo ma da chin lo sa mo kwe lo de chin ma du la mu tin ja so bi lo aku ka lo chin lo ga lo di tak ka do di di ya ni influence university council ma shi de kuna le myo ba da ye license ya sia ri ne naw bi lo tru ko ku nyi le chin lo le taw sok ku nyi le diaspora အုပ်စုလို့ခေါ်တဲ့နိုင်ငံတကာမှာရောက်နေတဲ့ညီမဆရာဝန်အုပ်စုပေါ့နော်ညီမဆရာဝန်အုပ်စုမှာလည်းသူကလည်းခုနကပြောတဲ့တမားတော်ရှိရယ်ခွဲစစ်ဆရာဝန်ရှိရယ် OG ရှိရယ်ကလေးတုပ်ကဆရာဝန်တွေရှိရယ်ရိုးတုပ်ကဆရာဝန်တွေရှိရယ်အန်ဒါရော ICU နဲ့ကျွမ်းကျင်တဲ့ဆရာဝန်ရှိတာပေါ့သူတို့မှလည်းသူတို့အစုအဖွဲ့လေးတွေစုဖွဲ့ထားပြီးတော့မှအဲဒီစုဖွဲ့လိုက်စုဖွဲ့လိုက်ခုတော့ကျွန်တော်တို့ကတော့စာအဲစာတွေဘယ်လိုပြင်ပြရမလဲကလေးတွေ online နဲ့သင်ရတာပေါ့နော်ဒီကာလမှာတော့ online နဲ့သင်တယ် online assessment လုပ်ဖို့ပြောတာကျွန်တော်တို့ကပြန်ပြီးတော့မှအဲဒါခုနကပြောတဲ့အစီအပွဲပေါင်းများစွာကျွန်တော်တို့လုပ်နေကြရတယ် IU Syria လည်းဒါကျွန်တော်တို့ NDA ရှိတဲ့ကြားတွေကနေ Syria ဆရာဝန်တွေကလည်း IU Syria မှာပါဝင်ပြီးတော့မှဒါကျွန်တော်တို့ဒီစစ်တပ်ကတူရဲ့ခုနကစစ်တပ်ကတူတိရန်ကုန်စစ်တပ်ကတူမြင်းဒီရန်ကုန်စစ်တပ်ကတူမန္တလေးစစ်တပ်ကတူမကွေးနဲ့စစ်တပ်ကတူတောင်ကြီးမှာလုပ်ထားတဲ့ Syrian ဆရာမတွေကနေဆရာမတွေကနေပြီးတော့မှအကြောင်းသားတွေနဲ့ကိုယ်တော့ပြန်ပြီးတော့မှအတန်းလိုက်အတန်းလိုက်ပြန်လဲစုစည်းတယ်စုစည်းပြီးတော့မှပြန်ပြီးတော့အကြောင်းမှ register တွေပြန်လုပ်တယ်အကြောင်းအတာတွေလက်ခံတယ်အဲ့တော့ landing platform မှာ signature register လုပ်တယ် landing platform ထဲမှာနေချာတွေတင်ပေးထားတယ်အဓိကတော့ကျွန်တော် mobile platform ကိုသုံးပြီးတော့မှအဲလုပ်နေကြတာပေါ့နော်သူက online ရော offline ရောနည်းနည်းလေးသုံးလို့ရအောင်ဆိုပြီးတော့သူလဲ online နဲ့တရက်တင်တာတွေရှိတယ်သူလဲ online နဲ့မ join နေတဲ့အတွက်အခုနလေးမျိုးပဲ landing platform မှာတင်ထားပြီးဆိုသူတို့အဆင်ပြေတဲ့အချိန်ဝင်ကြည့်လို့ရတဲ့အမျိုးလုပ်ပေးထားတဲ့အခါကျတော့ကျွန်တော်တို့ကတော့ final part 2 sub video တော့ပြန်နလား3လ4လောက်ကြာရင်တော့ကျွန်တော်စစ်မယ်ပြီးရင် final part 2 regular တန်းကိုစစ်မယ်ပြီးရင် final part 2 junior ဘော final part 2မှာ senior နဲ့ junior တန်းနဲ့တန်းထပ်နေကြတယ် final part 2 senior ကိုစစ်မယ်ပြီးရင် final part 2 junior ကိုစစ်မယ်ပြီးရင်တခြားတန်းတွေမှာရှိတဲ့ sub တန်းတွေကိုလည်းရောက်ရောက်စစ်သွားပြီးတော့မှဒါကျွန်တော်တို့နောက်5 6လောက်ကြာရင်တော့ကျွန်တော်ပုံမှန်ပေါ့နော်ပုံမှန်တင်ကြားရေးတွေပြန်လည်စနိုင်တော့မှာဖြစ်ပါတယ်လို့ဒါကျွန်တော်တို့ခုနပြောတဲ့အဲပြည်သူတို့လည်းပြီးပေးခြင်းနဲ့ပြည်သူတို့ကတော့အဲကျောင်းသားမိဘတွေကတော့စိုးရိမ်ပူပန်အောင်ဒီသူကလေးတွေရဲ့ပညာသင်ကြားမှုကိုရင်းနှစ်နှစ်တောင်ဖြစ်သွားပြီဆိုဆိုလေဒါ final part 2တန်းနေဆိုတဲ့ကျောင်းပြီးလို့မှအောက်စာရင်ပြီးလို့မှအလုပ်တော်ဝင်လို့ရတဲ့အနေထားမျိုးတော့ဖြစ်နေပြီပေါ့နော်ပုံမှန်အနေထားတာဆက်သွားနိုင်မယ်ဆိုရင်ပေါ့အဲကလေးတွေကလည်းကျွန်တော်တို့သားသမီးတွေလိုဖြစ်တဲ့အတွက်ဒါသူတို့ရဲ့ကျမအဲသူတို့ရဲ့ခုနကပြောတဲ့ပညာသင်ကြားရေးခွင့်လမ်းတွေဆုံးဆုံးနေတဲ့အခါကိုကျွန်တော်တို့ကတော့ဖြစ်တဲ့နည်းနဲ့ပြန်ပြီးအကောင်အထည်ပေါ်မယ်ဆိုပြီးတော့စူးစမ်းနေကြတာပေါ့စူးစမ်းနေကြတဲ့အတွက်ဒါတွေလက်တာကျွန်တော်တို့အခုကလောမှာတော့ဖက်စိတ်စစ်ပေါ့နော်အဲကျွန်တော်တူနာပြတပ်ခွာတင်တဲ့ကြောင့်နေပေါ့နော်အဲတူနာပြတက်ကတူရန်ကုန်ကျွန်တော်ပြန်ဖွင့်နေပြီအဲပုံမှန်တန်းနေတင်နေပြီတူနာပြတက်ကတူမန္တလေးပြန်ဖွင့်နေပြီနောက်ပြီးတော့ဒီမှာနိုင်ငံတဝန်းလုံးမှာရှိတဲ့တူနာပြတပ်ခွာတင်တဲ့ကြောင့်53ကြောင့်လည်းဒါကျွန်တော်ပြန်လည်ပြီးတော့ဒီကြိုင်းတွေပြန်စနေပြီပေါ့အပုံလုံးလားဆိုတော့မဟုတ်ပါဘူးကျွန်တော်စစ်ကောင်စီကဖွင့်တဲ့ကြောင်းတွေမှာတော့တက်နေတဲ့လူတွေရှိပါတယ်ဗျာနော်အဲ့ဒါတွေကိုတော့ကျွန်တော်တို့ကတော့ဒါခုနလည်းမျိုးမြောင်းလည်းလက်ထက်မှာအဲသူကခုနပြောကြောင်းပြန်တက်တဲ့လူတွေမြောင်းလည်းလက်ထက်မှာဘွဲရတဲ့လူတွေမြန်မာနိုင်ငံလက်ထက်မှာရာလူတို့တဲ့ဆရာမတွေမှတာကျွန်တော်တို့ကအကုန်လုံးကတော့အတိမတ်မပြည့်ဘူးလို့ဆိုတော့ကြေညာထားပြီးသားအဲ့တော့အားလုံးကတော့ခုနကပြော CDN လုပ်တဲ့ဆရာမတွေအဲကျွန်တော်တို့ဘက်မှာရှိတယ် CDN လုပ်နေတဲ့ကျောင်းသားတွေကျွန်တော်တို့ဘက်မှာရှိတယ်အဲကျွန်တော်တို့ကတော့ကျွန်တော်တို့ဘက်ကလာတက်တဲ့ကျောင်းသားတွေကိုလည်းပုံမှန်ပေါ့ဟိုခုနလိုမျိုးအဲပေါ်ပဲပဲနဲ့အဲအဲ့ဒါနဲ့အောင်ပြီးတဲ့ပုံစံမျိုးမဟုတ်ဘူးနေတကယ်ကို quality ရှိရတဲ့နဲ့ရှိတဲ့ရည်ချင်းပြဝတဲ့ဆရာဝန်တွေကိုကျွန်တော်တို့တေချာတင်နေတေချာမွေးထုတ်ပြီးတော့မှတော့နိုင်ငံတကာကလည်းအဲလက်ခံလာတော့ပေါ့နော်တကယ်လို့မှ license တွေပါတယ်ကျွန်တော်တို့federal proxy နဲ့ council ရနေပြီးတော့မှဆက်မလိုင်စင်တွေထုတ်ပေးဖို့ဒီလုပ်ဆောင်နေတာဖြစ်တဲ့အတွက်ကျောင်းနေကျောင်းနေကျောင်းမှာလည်းဒါအကုန်လုံးကတော့ကျွန်တော်ဝိဇ္ဇာသိပ္ပံတက္ကသိုလ်တွေလည်းဒီလိုပဲကျွန်တော်တို့ခုနကပြောစီနီယာတက္ကသိုလ်တွေလည်းဒီလိုပြန်ပြီးတော့မှဒါ resume medical education နဲ့ resume education တွေပြန်စနေပါပြီလို့ဒါကျွန်တော်တို့အဲတချို့တွေလည်းခုနကပြောတဲ့ပေါ်ပေါ်တင်တင်ကြီးကြတာမဟုတ်ပြီမဲ့ဒါကျောင်းသားတွေနဲ့အဲကျွန်တော်တို့ ਨੇ အကုန်လုံးစုစည်းပြီးတော့မှချိတ်ဆက်ပြီးတော့မှဒါကျွန်တော် online education တွေကိုတော့ online ပေါ်မှာကျွန်တော်တို့ပြင်ပြကြင်နဲ့ပြန်ပြီးတော့မှတက္ကသိုလ်ပညာရေးကိုပြန်လည်စတင်နေပါဘူးဆိုတဲ့အကြောင်းကိုတော့အဲ့ဒါကျွန်တော်ပြောကြလိုပါတယ်ဒါအားလုံးလည်းသိဖို့လိုတယ်အကြောင်းသားမိဘတွေလည်းသိဖို့လိုတယ်ပြည်သူပြည်သားလည်းသိဖို့လိုတယ်အတွက်ဒါဒီနေရာနေ့ကျွန်တော်ပြောပြပေးခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်မိဘပြည်သူများအားလုံးမင်္ဂလာပါလို့ PPTV ဖွဲ့သားတွေကစုမုံကောင်တောင်းပေးလိုက်ပါတယ်။ Wall in Nature ထိုင်းနယ်နိမိတ်ကိုမြန်မာတပ်မတော်အသုံးပြုခွင့်ပေးလိုက်ပြီးဆိုပြီးအကြပ်ဖက်စစ်တပ် lobby account တွေဖြတ်နေတဲ့တရင်မှာ BTF တွေကိုမူရစ်စိန်30ပြီးစစ်တိုက်ခိုင်းခြင်းများ KIA လှုပ်ဆောင်နေတဲ့ဆိုပြီးတရင်ဆောင်ပါတစ်ခုတည်းကပုံတွေကိုသုံးပြီးဖြတ်နေတဲ့တရင်မှာ KNPP အကြံဖက်အဖွဲ့များမှပြည်သူများတောင်းရာလောက်ကင်သည့်နေရာတွင်မိုင်းများထောင်ခြင်းပြုလုပ်နေတဲ့ဆိုပြီးလောက်ကျန်ရေးသားဖြန့်ဝေထားတဲ့တရံမားတို့ပဲဖြစ်ပါတယ်။ K
Okay, yang semua tu pejene, terima macam yang agak, boleh neja, thay nene mego. Yang macam lo atom pupe lagi, sobi example sejak apa takkan nene, lobby account ni kah, piang we nene, terima macam me, cipare. Eri terima mago, sewe tesa sore account ni sajem piang we gera, cipiro, piang we thare terima macam yang agak. Walin neta tiny and mego, Yama Damro, a don't you come, pay like be. Lee a meow jija, Pepana, Mashiro, Damro, VSKNTO, Bretto, Siti, Salibi, so we hit up Tianwe Tara Pepare. Editor Mago, copy UB, Pianton Tari to Remyap Yashigare. Tipian we tare, three a marigo, a teles, say, like a camaro. Wally Bego, Segu Delare, Secondsy Tatuine, KNL in a Pupang Tatuja, Taipwe Pianta. Nibiro, Sekansi Tatuiga, a Tinani, Surago, Sayin, Nemi, Tren, a Yin, Mipios Garigo, Goga Biro, KIC Tren Tanaga, Malan, Nasakoni Yenima, Popia Tavare, Tren Mama, Yeda Piamchu Tadalumu, Wally, Neta, Tain Nenemego, a jumper set at Rigo, a Thong Pukum, Pay Like B, Sura Mune, Patate, Trengo, Tain Ache Site Tren Tanarine, Yama Ache Site Tren Tanarima, Popia Taramu, Loa, Rishibao. ไทยนายอาฮะตัวนายงานเนนเมโกเต้นเต้นจะจะสามชิ้นนี้บิดอ่ะจำเป็นสุดจักรเล่นเนจิตโชว์ไทยบกูจะเอาจงอะไรนับถ้าเพียบพอไรเล่าเจ้าเพียงคำเมื่อสุบีไทยเนจ้าสามหนึ่งก็ตรีเป็กผู้บาร์เร ดีอาจจะด้วยจังไทยเนนเมโกยามาจำเราอเมริกันจำเป็นสุดจักรไทยบกูต้องพิจารณาไปไล่ปีสุดเรื่องนี้ก็เช่นเนี่ยไม่ใช่เลยเล่าเจ้าเยดาพียงเวทาร์เรื่องมาเพียงจังอธิบายจะมาเร นอกจากที่ไปเจอเนี่ยเตรียมมาจะเอาอย่างก็รอพีทีเอฟด้วยก็มุ่ยเสียริต้องเสียบิเซตใจข้างเจมยาเกี่ยงเอลูกสาวนี่เสียบิเตรียมสัมบัติคู่เรียกปงด้วยก็ต้องบีพี่นี่เนี่ยเตรียมมาจะเอาไปเช็คไป เอริเตรียมมาโก้จำเป็นสุดจักรอาเปย์ท้าวขันเนลอบีอ่างหนุ่ยพี่เจ้ไม่เว้นส่วนนามเนี่ยพี่วิทาร์พี่ปีโร่จำเป็นสุดจักรท้าวขันตุเรก้าทัศน์กอบิยูบิพี่วินิราเบพี่ปาร์เองพี่วิทาร์จะเอาอย่างก็รอพีทีเอฟด้วยก็มุ่ยเสียต้องเสียบิเซตใจข้างจมยาเกี่ยงเอลูกสาวเนี่ยกี่ตัวน้องอะไรที่รู้เรื่องแค่จาระมันมีออกมาบ้า ใจเป็นพี่พี่สาวเองแกอายก็ตุลุกตึงมาตัวมูพี่เด็กเอฟด้วยก็ต้องเนี่ยจังกูทายเนี่ยกูการขันจับไปรอลูกมันตีตุ้มตีเนี่ยเสียมใจอาเบเสียจังตีเรื่องเก่าหนุ่ยเลยโดดมยาเสียจังยินเสียใจลูกตีเรื่องเก่าหนุ่ยเลยตัดดมยาวิสุบีมุ่ยเสียต้องส่วนนี่เลยลูกจะช่วยปงหนุ่ยกูยิ่งตาพี่วินิราเบพี่ปาร์เอง เดี๋ยวเจ้าอย่างรู้ก็เฉลี่ยสิ่งที่ไล่เด็กเข้ามาหรอเช้าวันที่เรื่องอะไรเนี่ยด้วยเพื่อต้องพิจารณาทั้งปวงเลยก็มาหลังนั้นสั่งงานยังไงก็แชมป์ที่เนี่ยเชื่อใจช่วยพิมพ์ยืนเตรียมฐานะก็ยืดตาเกเรปมโมจิทว่าหลานนี่เนี่ยมุ่ยเสวะพิจารณาเสกังสิ่งเลี้ยวชูท่านี่สุดเตรียมสัมบาระก็จะปนุยพิจารณาก็ด้วยสิ่งอะไรปนุยก็เลยแชมป์ที่เนี่ยก็ขายมีเนี่ยเด็กก็มุ่ยเสวะยาวเวต้องส่วนนี้จะตุเรียปนุยพิจารณา พีดีเอฟด้วยเลยมหัศจรรย์อาจารย์ภาษาไทยเนี่ยท้าวขันตุเรก้าอย่างเช่นนี่ก็เสียอนาคตไม่หมดก็สั่งจินสนาพิจารณ์พิจารณ์เลยมุ่ยเสวะต้องช่วยท้าจารย์สุบีเจนเจนวาระพิจารณ์ยืนเตรียมสารเนี่ยลูกมือมีดีอะไรกันเนี่ยแต่สิ่งอพยพว่าวาระพิจารณ์เกี่ยวกับ เดี๋ยวจะดูจังพีทีเอฟดูโก้มุ่ยเสียต้องเสียบิเซตใจขันจมยาเกี่ยงเอลูกสาวนี่เรศุบีพี่วินิเรศจังเอียก้ามุ่ยเสียวัตรเรศสังบาร์เรก้าปงลุยโก้ต้องพิวบีเล่าจังยีดาพี่วินิเรศเตรียมมาพิจารณ์โก้ตีเปจมาเร นอกจากนี้เนี่ยตีเป็นเนี่ยเตรียมมาจะเอาอย่างจะคุยกันรอเคเอ็นพีพีจะเป็นเพื่อนยามาปีตุ้มยามจะเอาอย่างเล็กไก่ที่เนี่ยด้วยไม่มีทางเดินพิลล์นี่เนี่ยสบีเล่าจังยีตาพันธิชาเรตเตรียมมาจะเอาไม่พี่ไป เอริเตรียมมาโก้จำเป็นลอบีอ่างพี่เจ้ไม่เว้นส่วนอ่างงานนี้สาดเป็นพี่วิ่งเร็วพี่ปีรอเฟซบุ๊กบอกว่าจำเป็นจะเท้าขันเลยลอบีอ่างงานนี้ก็ทัศน์กูยูพี่วิ่งเร็วไปพี่ปีรอที่เตรียมมามาพบยาทาร่าก็รอเคเอ็นพีพีจำเป็นเพื่อนยามาปีตุ้มยามจะเอาอย่างเล็กไก่ที่เนี่ยด้วย ไม่มีทางเจมพิลล์นี่จังตียาสุบิโอไม่เชื่อเลยลูกนี่เลยเคเอ็นทีเอฟเอาไปวันนี้ปงนี่เลยด้วยเพื่อพบยาแชมพูเกล้าเบ็ดเพื่อไป
ပုံတွေကို Google Reserve Image Search တွေနဲ့စစ်ဆေးကြည့်လိုက်တဲ့အခါမှာတော့ဂိနီအမျိုးသားကာကွယ်ရေးတပ်ဖွဲ့တပ်ခွဲနှစ် KNTF P02 ကဒေါင်ယာရီထွန်ရက်စိုက်ပျိုးရမယ့်အချိန်ရောက်လာတဲ့အတွက်အကြမ်းဖက်စစ်ကောင်စီတပ်တွေထောင်ထားတဲ့မိုင်းတွေကိုစွန့်စွန့်စားစားတွားရောက်ရှင်းလင်းပေးခဲ့တဲ့သတင်းထုတ်ပြန်ချက်ကပုံတွေဖြစ်နေတာတွေ့ရပါတယ်အကြမ်းဖက်ဆက်တဲ့ထောက်ခံသူတွေကဒီပုံတွေကိုအသုံးပြုပြီး KNPP အဖွဲ့ကပြည်သူတွေတောင်ယာလောက်ကင်တဲ့နေရာမှာမိုင်းထောင်နေဆိုပြီးလောက်ကြံရေးသားတရင်မှာဖြန့်ဝေခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်အကြမ်းဖက်ဆက်တဲ့အပိတ်ထောက်ခံသူတွေဖြန့်နေကြတဲ့ KNPP အကြမ်းဖက်အဖွဲ့များမှပြည်သူများတောင်ယာလောက်ကင်သည့်နေရာတွင်မိုင်းများထောင်ခြင်းပြုလုပ်နေဆိုတဲ့တရင်ကလောက်ကြံရေးသားထားတဲ့တရင်အမတစ်ခုဖြစ်တယ်ဆိုတာကိုအသိပေးကြပါတယ်။ဒီတစ်ပတ်အတွက်သရီလာဂျူလာစီစဉ်ကိုတော့ဒီမှာပဲရနာခွင့်ပြုပါမိဘပြည်သူများအားလုံးပေးရန်ကင်းကွာပြီးသရီအမအန်တီယေရီကနေကင်းလွတ်ကြပါစေလို့ကျွန်မမျိုးတော်ရာကနေဆူတောင်းပေးရင်းနဲ့နောက်တစ်ပတ်မှပြန်လည်ဆုံတွေ့ကြမယ်နော်PPTV ကမြန်မာပြည်ဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ပေးကြပြင်တော်လိုက်ကိုတစ်သက်တအားဖုန်းကိုပြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။PPTV ကမြန်မာပြည်ဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ပေးကြပြင်တော်လိုက်ကိုတစ်သက်တအားဖုန်းကိုပြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။